Hello ပါဘော်ရာအပေါင်းသူတော်ကောင်းတို့ဘော်ရာတို့ကစူပါဟီးရိုးဖြစ်ချင်လို့ဒီဗီဒီယိုလာကြည့်ကြတာဆိုပေမဲ့အားလုံးတန်းတူခွင့်မပေးနိုင်သေးလို့ sorry ပါဒါပေမဲ့ဘော်ရာတို့တွေကနေစူပါဟီးရိုးဖြစ်နိုင်မဲ့ကန်ထူးရှင်တယောက်တော့ရွေးထားတယ်ဟိုစူပါဟီးရိုးဖြစ်ဖို့ကံမတူလိုက်တဲ့ဘော်ရာတွေအတွက်လည်းရင်ရင်းစကားလေးပြောပေးပါဦးပြန်မရွေးလို့ဘလို့ကန်ထူတော့လဲတော့မသိပေမဲ့ကျွန်တော်ပွားမှာပေါ့နော်ဒီနော်ကဲဒါဆို Fantastic Four တွေကမီးကောင်သိရမလားအဲ့လိုမီးပေါအောင်မျိုးရမယ်ဆိုရင်ဘယ်လိုသဘောရလဲဟာတကယ်လားမဟုတ်ဘူးဒါဆိုမီးကောင်ဖြစ်ဖို့ဘာတွေလိုမလဲဆိုတာအရင်ဆုံးပြောပြမယ် Fantastic Four တွေက Human Torch လိုမျိုးတကိုယ်လုံးမီးလောင်လို့ဖြစ်နေတာကို Burning Man Syndrome လို့ခေါ်တယ်ဆေးလောကနာမည်နဲ့ဆို Erythromelalgia လို့ခေါ်တယ်right ချိုဘယ်ထားပါတော့ဖြစ်တဲ့အကြောင်းရင်းအဓိကကိုတော့ခုထိဘယ်သူမှသေချာမသိသေးပေမဲ့သွေးကြောတွေကမဖြစ်ကုန်လို့အကြမ်းမြင်ပြောလို့ရတယ်။သူက2မျိုးရှိရတဲ့ primary erythromelalgia နဲ့ secondary erythromelalgia ဆိုပြီးတော့ရှိတယ်။ primary မှာကျတော့ SCN9A ဆိုတဲ့ဂျင်းကပုံမှန်နဲ့မတူတော့ဘဲနဲ့မျိုးဗီဇပြောင်းသွားလို့ဖြစ်တာတဲ့။ဒါနဲ့ဂျင်းဆိုတာဘာလဲမသိရတဲ့သူတွေအတွက်အမြန်လေးပြောပြမယ်နော်။ဂျင်းဆိုတာလွယ်ပြောရရင်ဇကားတွေထဲမှာသွင်းရင်သားရင်စစ်တဲ့ဟာမျိုးလေးရှိရလေနှစ်ပင်လိန်လေကားလိုပုံလေးနဲ့ DNA ဆိုတာရှိရလေအဲ့ DNA ရဲ့အစိတ်ပိုင်းတစ်ခုကိုမှဂျင်းလို့ခေါ်တာတဲ့ဒါ primary ပေါ့ secondary ဟာလည်းရှိသေးတယ်ဝါရိုးရဲ့သွေးထဲမှာသွေးနီဥသွေးဖြူဥနဲ့သွေးဥမွှားလို့ခေါ်တဲ့သွေးဆဲ3မျိုးရှိတာသိရမလားသူတို့မှာကိုယ်ပိုင်တာဝန်တွေရှိတယ်သွေးနီဥကအောက်ဆီဂျင်စွမ်းအင်နဲ့အပူဓာတ်ကိုခန္ဓာကိုယ်ရဲ့လိုအပ်တဲ့နေရာတွေကိုတည်ပို့ပေးရသွေးဖြူဥကကြတော့ယောဂပိုးတွေဝင်လာရင်ကူးခံတိုက်ထုတ်ပေးရသွေးဥမွှားလေးတွေကကြတော့ဒဏ်ရာဖြစ်ရင်သွေးတွေပါထွက်ရင်သွေးအမြန်တက်အောင်လို့ကူဝေးတာပေါ့ဗျာဒီသုံးမျိုးကဘယ်ဟာထွက်နေရလဲဆိုရင်ခန္ဓာကိုယ်ထဲမှာအယိုးတွေရှိရလေအဲ့အယိုးတွေထဲကယိုးရင်းကျင်စီဆိုတဲ့စက်ယုံကြီးကနေပြီးတော့လိုအပ်တယ်လို့ပုံမှန်ထုတ်ပေးနေတာပေါ့အခုမီးကောင်ဖြစ်တော့မဲ့အခြေအနေမှာကြတော့အဲ့လိုပုံမှန်မထုတ်တော့ဘဲနဲ့သွေးဆဲတွေကိုလိုရာထပ်ပို့ပြီးအများကြီးထုတ်နေရတယ်မြင်အောင်ပြောရရင်တော့သွေးကြောတွေထဲမှာအဲ့သွေးဆဲလေးတွေကမီးပွိုင်မှာကားတွေပိတ်တယ်လို့မျိုးပြုတ်သိပ်ကုန်တာပေါ့သွေးဆဲတွေအရန်ပြုတ်သိပ်ပြီးတော့ကြက်ညက်လာတော့ခန္ဓာကိုယ်ကတုံးပြန်တဲ့အနေနဲ့သွေးကြောတွေကိုချဲ့ပေးလိုက်တာအဲ့လိုနဲ့သွေးကြောတွေကဖြစ်ချင်တိုင်းနေဖြစ်ကုန်သွေးကြောကျဲတဲ့နေရာတွေမှာသွေးတွေကဝရောဆိုပြီးဝင်လာတာတခုသွေးကြောကျင်းတဲ့နေရာတွေမှာကျတော့သွေးအတင်းတွန်းဝင်လို့ရောင်တာတကြောင်နဲ့အကုန်ပူပြီးတော့မီးလောင်တယ်လို့မျိုးခံစားလာတာဒါကို secondary erythromelalgia လို့ခေါ်တာ။ဘာကြောင့်ဖြစ်လဲအကြောင်းရင်းနှစ်ခုလုံးတော့သိသွားပြီမလား။ဒါပေမဲ့ဒါအမြင့်ပြတ်ကုနိုင်တဲ့နည်းကလည်းမရှိသေးတော့ခြေလက်တွေကိုရေခဲကတ်တာတို့ရေခဲရေစိန်တာတို့အနာပြောက်ဆေးတွေလိမ့်ပြီးတော့တတ်တအောင်လှုပ်ရတာတို့အဲ့အမျိုးပဲရှိတယ်။ရှားချင်တာသူတို့လိုပဲ။အော်ပြောဖို့မေ့သွားတာအဖျားတတ်တာတို့ယာဒီဥတုလေးနည်းနည်းပူတာတို့ကိုလက်နည်းနည်းပါးပါးလှုပ်ရှားလိုက်တာတို့ဆက်တာလေးစားလိုက်မိရတို့ဆိုရင်လည်းပိုဆိုးတတ်တယ်တဲ့ပူယုံမဲလားဆိုတော့လည်းမဟုတ်ဘူးသွေးဆဲတွေပြင်းကျက်နေပြီဆိုရင်သူတို့ရောက်ရမယ့်နေရာတွေမရောက်တော့သွေးလက်ပတ်မှုလည်းလုံးဝမကောင်းတော့ဘူးအဲ့ဒါနဲ့နောက်ဆုံးမှာခြေချောင်းလက်ချောင်းလေးတွေပါပုတ်သွားတဲ့အထီကိုဖြစ်နိုင်နေတဲ့မီးအောင်မပြချင်တော့ဘူးကဲဒါဆိုရင်တော့ Fantastic Four ရဲ့ခေါင်းဆောင်ကြီး Mr. Fantastic ဖြစ်အောင်လုပ်ပေးမယ်လေအပြင်မှာတော့ Hypermobile Ehlers-Danlos လို့ခေါ်တယ်။ပုံမှန်ဆိုရင်ခန္ဓာကိုယ်ရဲ့ဖွဲ့စည်းပုံတစ်ခုလုံး collagen ဆိုတဲ့ဟာလုပ်ပေးထားတာပေါ့။မြင်အောင်ပြောရရင်တော့အစအအုံတွေမှာအကျန်းထည်ညမ်းဆင်ထားတယ်လို့ပေါ့။ collagen ကအရည်ပြားသွေးကြောအယိုးအစစ်အဲ့ဒါတွေကိုတစ်ခုနဲ့တစ်ခုအချိတ်ဆက်ဖြစ်အောင်ရဲ့ပို့ပြီးခိုင်မာအောင်ပေါ့နော်။ညမ်းလိုမျိုးထိမ့်ပေးထားတဲ့သဘောရှိတယ်။အဲ့တော့အခုမင်းကို Mr. Fantastic ဖြစ်အောင်အဲ့ညမ်းတွေကိုဖယ်ပလိုက်မယ်ကွာ။အယိုးစစ်တွေအရန်ပျော်ပြောင်းလာပြီမလားဟာဟုတ်တယ်ရေပြားကလေရာဘာလိုမျိုးပို့ပြီးဆွဲဆန်းလို့ရလာပြီမလားဟုတ်တယ်ဟာကဲအယိုးအစစ်တွေရောလွဲကုန်ပြီလားဟုတ်တယ်ကြံသေးတယ်အရေပြားတွေမှာလည်းထိခိုက်ဒဏ်ရာရလို့အနာဖြစ်ရင်ပုံမှန်တိုင်းအနာကျက်တာမျိုးမဟုတ်ဘဲနဲ့ပြန်ကောင်းမှုအချိန်အကြာကြီးယူရလိမ့်မယ်အဆိုးဆုံးကတော့ခန္ဓာကိုယ်ရဲ့အရေးကြီးတဲ့သွေးကြောရည်နဲ့ကလီစာတွေပါရော့တစ်ရော်ရဲတွေဖြစ်နေတတ်လို့အဲ့ဒါတွေပေါက်ထွက်ကုန်ရင်တော့အသက်ဆုံးရှုံးတဲ့ထိအောင်ဖြစ်နိုင်နေတဲ့ဒီယောဂါရှားပါယောဂါဆိုပေမဲ့ဖြစ်တဲ့သူကတော့နည်းနည်းများသေးရလို့ပြောလို့ရတယ်
Data တွေမှတ်တမ်းတွေအရတော့မွေးလာတဲ့ကလေးအယောက်9000တိုင်းမှာတယောက်ကဒီယောဂရှိနေနိုင်တဲ့ဘယ်လောက်ထိအောင်ဆိုးလဲဆိုတော့တယောက်နဲ့တယောက်မတူနိုင်ဘူးပေါ့ဗျာဓမ္မတွေလက်ချောင်းတွေနောက်ထိလှန်ပြီးကွေးလို့ရအောင်ပြော့နေရင်အလာဒန်လော့စ်ဖြစ်နေပြီလို့ပြောလို့တော့မရပါပဲစစ်တော်စစ်ကြည့်တဲ့နော်ဒီယောဂရှိတဲ့သူတွေကတချို့ကစက်ကပ်ပြပွဲတွေမှာတကိုယ်လုံးချိုးပြကွေးပြနဲ့ကောင်းကောင်းတောင်မှအတုံးချသွားကြသေးတယ်။ရမ်းတော့မစိုးဘူးမလား။ကဲဒါဆိုဒီတစ်ခါသသိန်းလောက်ကြည့်မလား။အပြင်မှာတော့ Proteus syndrome လို့ခေါ်တယ်။ဒီယောဂရှိတဲ့သူတွေမှာခန္ဓာကိုယ်ကတစ်ရှူးတွေအရေပြားနဲ့အယိုးတွေပုံမှန်ထပ်ပို့ပြီးကြီးထွားနေတာမျိုးပုံမှန်လူမှာဆိုဆဲကြီးထွားတာကိုထိန်းချုပ်ပေးတဲ့ AKT1 ဆိုတဲ့ဂျင်းရှိတယ်။ရှင်းရှင်းပြောရရင်မင်းရဲ့လက်တစ်ပတ်နဲ့တစ်ပတ်အရှိညီအောင်ညှိပေးတာတို့ကြီးထွားတဲ့လောက်ဟာတွေကိုပဲထိန်းပြီးကြီးပေးတာမျိုးပေါ့။နေဦးအရင်ဆုံးလက်ကျိုးနေရာလေးကိုပြန်ဖြောင်းပေးမယ်။တသင်းလုပ်ဖို့မရဘူးဒါစမ်းအခုမင်းကိုအဲ့ဂျင်းမျိုးရိုးဗီဇပြောင်းပေးလိုက်ပြီကွာဒါမဲ့ तू ကတကိုယ်လုံးက cells တွေအကုန်ထိရတော့မဟုတ်ဘူးမျိုးဗီဇပြောင်းတဲ့ cells တွေပဲရွေးပြီးကြည့်ရပုံမှန် cell တွေကသူ့ပုံမှန်အတိုင်းပဲကြည့်ရကိုယ်လိုပဲလေအလုပ်ကိုပုံမလုပ်ဘူးသိရမလားအဲ့မှာပုံမှန်ဖြစ်တဲ့နေရာတွေကပုံမှန်ဖြစ်ပြီးတော့ကြီးရဲ့နေရာကလည်းကြီးနေမငြင်းမညာတွေဖြစ်ကုန်တော့တာပဲအယိုးတွေအကုန်ငေါထွက်လာတာတို့ပုံပြတ်ပန်းပြတ်နဲ့ခန္ဓာကိုယ်အတွင်းရောအပြင်ရောကြီးကျင်တာကြီးသေးကျင်တာသေးပြီးကြံခဲ့မယ်ခြေပြားတွေမှာဆိုလဲအသား cells တွေကကြီးကျင်တယ်လို့ကြီးလာတော့အဖုအထစ်တွေဖြစ်ပြီးပန်းကော်ပြီးလို့ပုံဖြစ်လာတဲ့တောင်ပြောကြရဲအပြင်မအနေနဲ့တော့သသင်းနဲ့ဆင်ပါတယ်လေ ဒါမဲ့မတူနေဦးလေ ရှာမရှိနဲ့စူပါဟီးရိုးနဲ့တူတာကိုပဲကျေးဇူးတင်အောင်ဒါတော်တော်ရှားတာနော်ဘလောက်ရှားလဲဆိုရင်လူအယောက်သန်းမှာတယောက်တောင်မရှိသလောက်ပဲမှတ်တမ်းတွေအရာဆိုရင်တမိုင်းတစ်လျှောက်လုံးမှာတော့အယောက်200ဝန်းကျင်လောက်ပဲရှိတယ်။အော်ပြီးတော့ပြောအောင်မယ်။ तू ကတကိုယ်လုံးအထင်းကုတ်မရှိဘဲနဲ့ပုံပြတ်ပန်းပြတ်ကြီးကျင်တယ်လို့ကြီးနေတော့ခန္ဓာကိုယ်တကိုယ်လုံးအပြင်ရောအတွင်းရောကလီတာတွေပါထိခိုက်ပြီးတော့စောစောသိမ့်ပါတဲ့အသက်25တောင်မကျော်ဘူးပြောတယ်ပပင်းလည်းမဖြစ်ချင်တော့ဘူး ကဲ Marvel Hero တွေဆိုပြီးတော့ Fantastic Four တွေကြီးပဲများနေပြီဒီတစ်ခါ Groot လောက်ကြည့်မလားအပြင်မှာလည်း Groot လိုမျိုးတစ်ခေါက်နဲ့တူတဲ့အရေးသားမျိုးဖြစ်စေနိုင်တဲ့အရန်ရှားတဲ့ယောဂတစ်ခုရှိတယ်။အဲ့ဒါကို Epidermodysplasia verruciformis လို့ခေါ်တယ်။အမလီမောလိုက်တာ။နားလည်လွယ်အောင်ပြောရရင်တော့ Treeman syndrome တစ်ပင်လူသားယောဂပေါ့။ပုံမှန်လူတွေရဲ့အရေးသားမှာရှိတဲ့ EVA1 နဲ့ EVA2 ဂျင်းတွေက EVA protein ဆိုတဲ့တပ်သားတွေကိုထုတ်ပေးတယ်။အဲ့တပ်သားတွေကအရေးပြားထဲမှာ zinc ဓာတ်ကိုထိန်းညှိပေးတဲ့အလုပ်လုပ်တယ်။zinc ဓာတ်ကိုသာပုံမှန်ထိန်းထားနိုင်ရင် zinc ကြိုက်ခင်တွေဖြစ်တဲ့ human papilloma virus အတူကောက်ဆိုရင် HPV လို့ခေါ်တဲ့ပိုးကအရေးပြားရဲ့ဝင်လာရင်တော့မှအများကြီးမပွားနိုင်တော့ဘူး။ဒါပေမဲ့မင်းကအခု group ဖြစ်ရတော့မှဆိုတော့မင်းအရေးပြားထဲမှာ HPV ပိုးတွေကိုကာကွယ်ပေးနေတဲ့ကောင်တွေမရှိအောင်အရင်လုံးမရမယ်။အခုမင်းကိုယ်ရဲ့ EVA ဂျင်းကိုဗီဇပြောင်းပေးလိုက်ပြီကွာ။မင်း EVA ဂျင်းကသူ့အလုပ်သူမလုပ်တော့ဘူး။အဲ့မှာ EVA protein အစောင့်တွေမရှိအောင်ခိုးဝင်လာတဲ့ HPV ပိုးကဇင်းကိုအကြိုက်သုံးပြီးပွားတော့တာပဲ။ဒီလိုမျိုး HPV ပိုးတွေပါတဲ့အရေးပြား cell တွေများလာတာနဲ့အမျှ keratin တွေလည်းအများကြီးထွက်လာတယ်။ keratin ဆိုတာအရေးပြားစပင်နဲ့လက်သေးတွေကိုဖန်တီးပေးတဲ့ protein ကိုပြောတာ။ keratin တွေအများများလာတော့အရေးပြားမှာကျွတ်နို့လိုမျိုးအဖုလေးတွေဖြစ်လာတာပေါ့။ဟောအဲ့ရနေပြီးတော့ပိုကြီးပိုထူပိုမာလာပြီးတော့တက်ခေါက်လိုပုံစံတွေအထိဖြစ်သွားပါပြီ။တခုတော့ရှိတယ်။မင်းရဲ့တက်ခေါက်ဖက်တွေကကြီးပြီဆိုရင်5ကီလို6ကီလိုလောက်ထိကိုလေးလာနိုင်တယ်။နေအောင်ကြီးနဲ့ထိတွေ့ရင်လည်းသူများထက်ပိုပြီးအရေးပြားကင်ဆာဖြစ်နိုင်ခြေပိုများတယ်တဲ့။ဒါလည်းအမြင့်ပြအောင်ကုမဲ့နည်းတော့မရှိသေးပြန်ဘူး။အဲ့လိုပြောလို့တိတ်တော့မကြောက်ပါနဲ့။အရန်ကြီးလာရင်ခွဲစိတ်ဖယ်ရှားတာတို့ကြီးထွားနှုံးနှင်းအောင်ဆေးဝါးရည်နဲ့ကုတာတို့အဲ့ဒါမျိုးတွေတော့လုပ်လို့ရသေးတယ်။ဒီယောဂကလည်းတစ်ကမ္ဘာလုံးမှာအယောက်200ကျော်ပဲဖြစ်ဘူးလို့အရန်ရှားတဲ့ယောဂဆင်းထဲမှာပါတယ်။ကဲဒါဆိုဓာတ်ပူးလောက်ကြည့်အောင်မလား။ဓာတ်ပူးလိုမျိုးဘလောက်ဒဏ်ရာရအမြန်နှုံးနဲ့ပြန်ကောင်းမယ်ဆိုရင်ရောကြိုက်တယ်မလား။ shit fuck ဟ
wanna do the thing. I don't wanna have you, baby. လူတွေရဲ့ခန္ဓာကိုယ်ထဲမှာနာကျင်မှုစိတ်ခံစားချက်နဲ့စိုးရိမ်ပူပန်မှုတွေဒဏ်ရာကြက်တာတွေအဲ့ဒါတွေကိုထိန်းညှိကင်တွယ်ပြီးရဲ့ endocannabinoids လို့ခေါ်တဲ့သဘာဝဓာတ်တွေရှိတယ်။နာမည်ကိုတစ်ခုခုနဲ့ဆင်နေရလို့မထင်ဘူးလား။လူတွေကိုဟိုင်းအောင်လုပ်ပြီးတဲ့ weed ဆိုတဲ့ cannabis နဲ့ဆင်နေရလေ။အဲ့ weed နဲ့တူတဲ့ဓာတ်တွေများနေရင်လူတွေကကြောက်တာတွေနာတာတွေမသိတော့ဘူး။အဲ့မှာ FAAH ဆိုတဲ့ဂျင်းကကြောက်တင်တာတွေကြောက်နာတင်တာတွေနာအောင်လို့ endocannabinoids ဓာတ်တွေကိုလိုရာထက်များလာပြီဆိုရင်ဖယ်ရှားပေးတာ FAAH လို့တစ်လုံးချင်းခေါ်ရတာမောလို့ဖားလို့ပဲခေါ်တော့မယ်နော်ဖားအောက်သွားပြီဆိုတော့ဒီမျိုးဗီဇပြောင်းလဲမှုမှာတော့အဲ့ကောင်လေးတွေကိုဖယ်ပေးမဲ့သူမရှိတော့လို့လူကဟိုင်းကျင်နိုင်ကိုဟိုင်းနေတော့တာမနာတော့ဘူးမကြောက်တော့ဘူးဒဏ်ရာတွေလည်းအမြန်ကျက်မယ်ကောင်းတယ်လို့တော့ထင်ရတယ်နော်တကယ်တမ်းနာကျင်မှုဆိုတာအန္တရာယ်ရှိနေကြောင်းအသိပေးတဲ့တဘာဝရဲ့အချက်ပေးစနစ်တစ်ခုပေါ့ကိုဘာဖြစ်လို့ဖြစ်နေမှန်းသိပြီးတော့ဆေးကုစရာရှိရာကိုပြီးအသက်အန္တရာယ်မရှိအောင်အချိန်မီတားဆီးနိုင်တာပေါ့ဒီယောဂရှိတဲ့သူတွေမှာကြတော့နာကျင်မှုမရှိတော့ကိုတန်ရာရနေတာကိုတတိမထားမိလိုက်လို့တကယ်သိတဲ့အချိန်ကြမှာအချိန်လွန်ဖြစ်ကုန်ရော ခုနကပြောတော့ထင်ရရဲ့ပြင်ချက်ကဆို သေလောက်တဲ့ဒီလိုတန်ရာတွေတော့ဘယ်ကျက်နိုင်မလဲကွာ ဘလူးတိုင်ရ ဒီယောဂကဒီနေ့ပြောတဲ့ယောဂတွေထဲမှာ top 1လုံးဝအရှားတက်ကအရှားဆုံးပဲဒီဖားမျိုးရိုးဗီဇပြောင်းလို့နာကျင်မှုလုံးဝမခံစားရတာကိုစကော့တလန်အမျိုးသမီးတယောက်စီမှာပဲတွေ့ထားဖို့သေးတယ်ဒုတိယမြောက်ကတော့ကဲထားပါတော့ကန်တူးရှင်ဘော်ရာကိုတော့စူပါဟီးရိုးအတွေ့အကြုံပေးပြီးပြီအခုကြည့်နေတဲ့ကိုဘော်ရာတွေထဲရောဘယ်သူဟီးရိုးလုပ်ချင်သေးလဲကဲဒီဗီဒီယိုလေးကိုကြိုက်တယ်သဘောကျတယ်နောက်လဲဒီလိုမျိုးစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာတွေအဖြစ်ပြက်လေးတွေကိုနားထောင်ခြင်းနဲ့ဆိုရင် channel လေးကို subscribe ကလုပ်လေးနှိပ်ရင်းနဲ့ like လေးပါပေးသွားပါဦး channel လေးအကြောင်းကိုလည်းပေါ်တာတို့ရဲ့ပေါ်တာတွေကိုပါလက်တို့ပေးရပါအောင်ကဲပြန်တွေ့ကြမယ်ဗျာ